ဒီပစ္စည်းတွေဆိုရင်တော့ရှင်များတို့ကဖာနဲ့ဆိုတော့သိရတော့အတ္တတိကလေးထည့်ပြီးမှာကိုတပတ်တတိဒီဝိသဒုက္ခနေပြီးတော့အတ္တတိလေးသိတော့လိုက်လာမှာလိုက်လာရဲ့အဲ့ဒီအတ္တတိနဲ့မှာဒီတော့ကဒီပစ္စည်းတဲ့ဘယ်နောင်နဲ့မှောက်လို့ရှိရင်အဲတပတ်အစာရှိတယ်တပတ်နဲ့ဒူတဲ့သတာတွေနောင်မှာဒီပစ္စည်းတဲ့မှာအဲ့တော့တပတ်နဲ့ဒူတယ်ဆိုတော့ဒီမှာကအာရိတာဘဂရအနေရှိတယ်လို့သူကရောက်တာတယ်
မနောကံကိုလားအဲတပတ်နဲ့မနောကံချင်းတူတဲ့တရားကြီးယူရမှာပေါ့တပတ်ကမနောကံဖြစ်တယ်လို့မနောကံတရားဖြစ်တဲ့တပတ်နောက်မှာဒီပစ္စည်းတက်တယ်လို့အဲတပတ်နဲ့မနောကံချင်းတူတဲ့ဒီလိုမနာတို့ပြီးတော့ပေါင်းစရင်ဒေသတို့ယတတို့ပယတို့ပေါ့ဗျာဒီတရားတွေနောက်မှာဘာပစ္စည်းတက်မအောင်ဆိုလို့ရှိရင်ဒီပစ္စည်းတက်မှာမနောကံချင်းတူမှာတက်မှာနော်တကယ်မတက်နိုင်ဘူးအဲ့တော့မနာတော့မှဒီလိုဒီပစ္စည်းတက်ခါကြတော့အဖြစ်တော်ဆိုလို့ရှိရင်မနာသီးဒီပစ္စည်းတွေတိုင်းမဖြစ်မှာဟုတ်တယ်မလားအဲရှိရဘူးလို့ရှိတော်ဆိုလို့ရှိရင်မနာသီးဘာလာခံလို့ရှိရင်တတွေပေါ်လာထတာတတွေပေါ်လာပြီးမှမနာသီးနောက်ကယတေဇပေါ့ဆိုရင်တေဇသီးယတသီးပြီးတော့ပေါ့ဆိုရင်ပယသီးဒီမှာလည်းပဲတမနာမှာဒီပစ္စည်းတတွေပေါ်လာခြင်းရင်တပတ်သီးအဲ့မှာတတွေပေါ်လာတာရိုးရိုးဒီပစ္စည်းုံနေနေဆိုလို့ရှိရင်တပတ်ဒီဖြစ်နိုင်မှာမလားဆိုရင်မဖြစ်နိုင်ဘူးအဲ့ကြဘာကြောင့်ဒီမှာတားတွေပါလာတော့ဆိုလို့ရှိရင်ဘယ်လိုခံမင်းချက်ရှိလဲပါတော့အဲဒုက္ခဥစ္စာရဏအကျိုးမှာဒုက္ခဥစ္စာရဏဒုက္ခလွယ်ကူစွာဥစ္စာရဏပေါင်းဆိုရင်ရုပ်ဆိုခြင်းကြောင့်လွယ်ပူစွာရွတ်နိုင်ခြင်းအကျိုးငါရွတ်လွယ်ဖို့ရာတတွေလာပြီးတော့ဘယ်လိုဖြစ်လို့ဆိုရင်တပတ်တည်ရဇတ်တည်တေဇတ်တည်လို့ရှိတာတကယ်လို့ဒီလိုဒီတတွေပေါ်မလာဘူးဆိုလို့ရှိရင်မနတိမနတိဘုရားပူကြည့်လို့ကောင်းတော့မနတိရရွတ်ကောင်းလားမနတိရရွတ်လို့ကောင်းလားမနတိရရွတ်ကောင်းမှာမဟုတ်လားတပတ်တည်လို့အဲဒါတော့ဒုက္ခသဒုက္ခသရဏအကျိုးငါတတွေလာထားတယ်အဲ့တော့ဒီတော့ကတပြီလို့ဒီတပမနာတိစယတပိယအစယတရာဒီနောက်မှာဒီပစ္စည်းတက်တယ်လို့ဆိုထားတယ်။အဲသူဆိုတဲ့ဆိုလို့ရှိရင်တပစယတရာဒီနောက်မှာဒီပစ္စည်းပဲတက်လို့ရမယ်လို့ဖြစ်နေတယ်။တကယ်တော့ဒီတော့ရဲ့အစီရင်ကမမြဲဘူးဗျ။မမြဲဘူးဆိုတော့တပတရာတွေ့တိုင်းဒီပစ္စည်းတက်လို့ရနိုင်ရလားဆိုရင်မရနိုင်ဘူး။တစ်ခါတည်းရမှာဒီပစ္စည်းတက်လိမ့်မယ်။တစ်ခါတည်းရမှာဒီပစ္စည်းမတက်ဘူးပေါ့။အဲဒီပစ္စည်းမတက်တဲ့ခါကျတော့တပနောက်မှာကိုဒီမှာကတပနောင်ပါပစ္စည်းတက်တော့ဆိုရင်ဒီပစ္စည်းတက်တယ်ဒီပစ္စည်းတက်ပြီးတော့တရလာရင်တပတ်ဒီဆိုတော့ပြောခဲ့တယ်ဒီလိုပြောခဲ့တာတပတ်တော့တပတ်တော့ဒီတော့နိုင်ဒီပစ္စည်းဒီသူ့ရဲ့တက်ချင်းကမမြဲသလားမမြဲဘူးလားဆိုရင်အနိစ္စမမြဲတဲ့အတွက်တခါတည်းမှာဒီပစ္စည်းမတက်ဘဲနဲ့တပနောင်မှာနောက်ကလာလိမ့်မယ်တရတိတော့နတက်ရောနတော့ဖြင့်အာနပစ္စည်းတက်တယ်နာလူပန်ရှိတဲ့ကောင်အကြောင်းဆိုရင်အတိုက်အကိုအာဥဒိပြုတာပအပတွေဆိုတာအရှင်မောင်ဆိုရင်တာကမောတိတို့ဖြင့်အတတိဝကမောတို့ဖြင့်တလာလို့ရှိရင်တာပတအဲတာပတဆိုတဲ့ပုံစံမှာဆိုလို့ရှိရင်ဒီလိုတိပစီတက်တလာဆိုလို့ရှိရင်မတက်ဘူးတပတ်တာတော့မဟုတ်ဘူးလားဆိုရင်ဟုတ်နေတယ်ဇံမုတိတို့ဒီတပတ်နောင်မှာတိပစီတက်တယ်လို့ဆိုပြီးဆိုညာတော်လည်းပဲတို့ရဲ့အစီရင်ကမမြဲတဲ့အတွက်တခါတည်းရမှာတိပစီတက်မယ်တခါတည်းရမှာလည်းပဲမတက်ဘူးထို့တူပဲဒီမှာလည်းပဲယတနောင်မှာတော့မလို့ခိုင်းခြင်းတူတယ်ယတနောင်မှာတိပစီတက်တဲ့ခါကျတော့ရတတ်ဒီတခါတည်းမှာယနနောင်မှာတိပစီမတက်ဖက်နဲ့ဒီခုနိုင်တော့ဝန်တုဆိုတော့လာလိမ့်မယ်အဲ့တော့ဖြင့်ဝန်တုပစီတက်လို့ရှိရင်ဘယ်ဖြစ်မအောင်ဆိုရင်ရတဝ
ดีซะเลยทุดุเวมุนุบิซิเดลุชิยดีซะวะดีซะวะเออดีดุเยอสิยดีดีบิซิเดชิดีมะเมยวุลุมาตะคาเรียนมาตะเมตะคาเรียนมามะตะหุนะจรยุตะขะบ่มะละตะดุละตะจีบาจะตะบัดดีโกบะลุดีมองซุยิงไปตะบัดดีอะဒါဟုတ်တော့ကတော့တတိယဥစ္စာတို့ကတန်အတ္တအတိလိုက်လာတာမလားတန်ပြီမနည်းပြောခဲ့တယ်ဘာပြတော့လို့ရှိရင်ပထမန္တပုဂ္ဂိုလ်ပြတာမလားအဲကြတော့ဒီလိုပုဂ္ဂိုလ်နံပုဂ္ဂိုလ်ပထမန္တပထမန္တပုဂ္ဂိုလ်နဲ့ပဲထားမှာအဲကြတော့ဘယ်လိုအောင်ဆိုရင်တဘောအတ္တအတိဒီဘောပြီးတော့အတ္တထိုသူဤတဘောအကျင့်ဒီအတ္တိဣရိယတိယေနနတပါဠိတော်ဒီတော့ဖြင့်တဘောနောင်မှာဒီပစ္စည်းတဲ့ပြီးတော့ဒေတံဝရိယောလောမသာတုံ၌ဒေတံတရမူဖြင့်တရယီဝိပတ္တုကိုခြေတရယီဝိပတ္တုကိုခြေဆိုတယ်မလားကျိုးသခြေလိုက်တဲ့ဒီပြိုင်နဲ့တာနေပြီးတော့ဖြစ်လာတဲ့အကလည်းပဲတာအလိုလိုဖြစ်သွားတယ်နော်ဘယ်လိုဖြစ်သွားလဲခုနကသဥပ္ပကြည်လိုက်တဲ့ဒီပြိုင်နဲ့ပြီးမှာပေါ့ဆိုရင်ဘုရားရဏမှာပြောဖို့တော့ပြိပန္နာယတဘုံအဋ္ဌိဘုံသာအကုန်လို့ကိုခြေပြီးမှာပဂတိသတ္တသရဏရတောဖြင့်သရာသုံးရှိသောတပကိုတပဟုပဂတိပြုပြီးတော့ပရတိဘောဌာနေတောဖြင့်တာယတိပိသတွေဘောတာလာနံငယ်တိတဲ့တိဘကိုချေတပတ်တိပြီအဲဆိုရင်ဒီလိုဒီတော့ပြီးပါလေကြာလောလောလေးတွေဟုတ်တယ်မလားဒီတော့တွေမခက်တော့အောင်နောက်တစ်ခုကဘာတို့တော့ဆိုရတဲ့နာရီတော့ဤကဤဒီတော့လေဒီလိုပစ္စယဝိသီတော့လေနော်ခြေတော့ကဒီပစ္စည်းတဲ့ဒီတော့ကပဲတော့ဗာပစ္စည်းတဲ့မောင်ဆိုရင်ဤကပစ္စည်းနဲ့ဤပစ္စည်းနှစ်ပစ္စည်းနော်ဤကံပစ္စည်းတက်မယ်ဤပစ္စည်းတက်မယ်ဘယ်နောင်မှာတက်မအောင်ဆိုလို့ရှိရင်ဒန္တာအတူရှိတဲ့တရားတွေနောင်မှာအဲတော့ဒန္တာနောင်မှာဤကပစ္စည်းတက်လို့ရှိရင်ဒန္တီကောဤပစ္စည်းတက်လို့ရှိရင်ဒန္တီအဲ့လိုတက်တဲ့နေရာမှာလည်းပဲဒန္တာအတူရှိတဲ့ဘောင်ဆိုရှင်အဝဏ္ဏတတရားတွေနောင်မှာသာတက်မယ်ကျန်တဲ့ဝဏ္ဏတွေဝဏ္ဏတွေနောင်မှာတက်နိုင်လားဆိုလို့ရှိရင်မတက်နိုင်ဘူးအဲ့တော့ဒီမှာကဒန္တအတူရှိတယ်ဒန္တမှာဘာဆုံးလို့ဆိုလို့ရှိရင်အာဆုံးတဲ့အတွက်အကရဏမာလာမှာဆိုရင်ဘာဆုံးလို့ဆိုလို့ရှိရင်အာဆုံးတာမဟုတ်လားအဲကြတော့အကရဏပြီးတော့သတ္တမှာဆိုရင်လည်းပဲဘာဆုံးလို့အကရဏရူပမှာလည်းပဲအကရဏကေတာမှာကြတော့အကရဏတန်ခါမှာဆိုလို့ရှိရင်အကရဏအဲကြတော့ဒီဒဏ္ဍီတော့ဤကဤကဒန္တဒီတော့ဤကဤဆိုတော့ဒီအာကာရဏအာကာရဏဆိုတဲ့အဝဏ္ဏတသုံးတဲ့ပုတ်တွေနောင်မှသာဗာပစ္စည်းတက်နိုင်လို့ဆိုရင်ဧကပစ္စည်းနဲ့ဤပစ္စည်းတက်နိုင်တယ်။ကျန်တဲ့ဤဝဏ္ဏဥဝဏ္ဏဩကာရဏစသည်တွေနောင်မှတက်နိုင်သလားဆိုလို့ရှိရင်မတက်နိုင်ဘူး။ဗာဖြစ်လို့လို့ဆိုလို့ရှိရင်ဒီတော့ကအဝဏ္ဏတနောင်မှသာဤကဤပစ္စည်းတက်၍ကျန်တဲ့ဤဝဏ္ဏစသည်တွေနောင်မှဘာလို့မတက်သာလို့ဆိုလို့ရှိရင်တဲ့ရူပတ္တိတိကပြတ်ထားတာကအဝဏ္ဏတရဤဉ္စတရားဒီမန္တုအာယုကရာတိအာယုကရာမန္တုမီးဒီဝသနာတော်သိဉ္စနောက်မှာအထက်နောက်လို့လည်းပြောလို့ရတယ်အထက်လို့လည်းပြောလို့ရတယ်နောက်မှာလာမယ်တရားဒီမန္တုပြီးတော့အာယုကရာမန္တုမီးဆိုတုတ်တွေရှိတယ်အဲ့ဒီတုတ်တွေမှာကတဲ့တရားဒီမန္တုတရားဒီပေါင်းဆိုရင်တတိအစရှိသောသရတုမနောက်တိုင်းမန္တုမန္တုပစ္စည်းပြတ်တယ်အဲ့တော့တရားဒီမန္တုတုတ်ကအဝဏ္ဏတမှာတပါးကျန်တဲ့ဣဝဏ္ဏတဥက္ကရဏတဩက္ကရဏစသည်တဲ့ကရဏတွေနောင်မှာမန္တုပစ္စည်းတက်ထားတယ်ပြီးတော့အာယုတ္တကရမန္တုမိတို့ကကြတော့အဲ့ဒီတရားရီမန္တုတို့ကမန္တုပစ္စည်းတက်ထားတဲ့အာယုရဲ့ဥကိုဗာပြုလို့ဆိုရင်အတပြုထားတယ်အဲ့ကြတော့တရားရီမန္တုအာယုတ္တကရကမန္တုမိတို့တို့ကအဝဏ္ဏတမှာတပါးကျန်တဲ့ဣဝဏ္ဏစသည်နောင်မှာမန္တုပစ္စည်းတက်တဲ့အတွက်ဒီတော့ကဘာနောင်မဲ့တက်မအောင်ဆိုလို့ရှိရင်အဝဏ္ဏတတစ်ခုနောင်မှသာ
อีกาบิซิดะเดอีบิซิดะเดหลุหมาไลไอ้จ้ะเหรอเปียดีทุกข์กะพี่รู้ดีคู่บ้างไปยินคู่ပြောတော့တဲ့အတိုင်းဆိုလို့ရှိရင်ဘယ်နောင်မှလည်းတက်မှာလို့ဆိုလို့ရှိရင်အဲအောင်းနန္ဒဖြစ်တဲ့ဆက်တက်နောင်မှာဣကဣပီစီဣပီစီတက်လို့ရှိရင်သတ္တိကောသတ္တိမာလာနောင်မှာဣကဣပီစီတက်လို့ရှိရင်မာလီကောမာလီရုပ်ရှင်လည်းပဲမကတော့ဝိရုဆိုရင်လည်းမဆက်ပါဘူးဘယ်လိုသမောင်းဆိုရင်မာလီကောဆိုရင်မာလာအတ္တအတ္တိတိမာလီကောမာလာအတ္တတိတိမာလီသိရှိသူဆိုလို့ရှိရင်ရောသတ္တံအတ္တအတ္တိတိသတ္တိကောသတ္တံအတ္တအတ္တိတိသတ္တိအဲပြီးတော့ဒီလိုညာဉာဏ်ရှိသူညာဏီကောဆိုရင်ရောညာနေအတ္တအတ္တိတိညာဏီကောညာနေအတ္တအတ္တိတိညာဏီငါ့ကြတော့ဒီမှာကအာဝန္တပုတ်တည်နောင်မာသာဣကပစ္စည်းဤပစ္စည်းတက်ခဲ့တယ်အမြဲတမ်းပဲဒီအာဝန္တတစ်ခုနောင်မာသာတက်ရတော့မလားကြံတဲ့အဲ့တော့မတက်နိုင်တော့ဘူးလားဆိုလို့ရှိရင်ပြုပုံစံကဟိုပုံစံမှာကြတော့အခုလည်းတွေ့ကြတော့တမ္မာဒိဋ္ဌိယတ္တာအဋ္ဌိတိတမ္မာဒိဋ္ဌိကိုတမ္မာဒိဋ္ဌိတမ္မာဒိဋ္ဌိထုတ်တူပဲမိစ္ဆာဒိဋ္ဌိယတ္တာအဋ္ဌိတိမိစ္ဆာဒိဋ္ဌိကိုမိစ္ဆာဒိဋ္ဌိအဲ့ဒီမှာဆိုလို့ရှိရင်တမ္မာဒိဋ္ဌိကိုတမ္မာဒိဋ္ဌိမှာဆိုရင်ဘာပစ္စည်းသက်ထားတော့ဣကပစ္စည်းနဲ့ဣပစ္စည်းသက်ထားတယ်တော့ပြောထားတာကအာဝဏ္ဏတနောင်မာတာသက်နိုင်တယ်ဒီတမ္မာဒိဋ္ဌိကိုတမ္မာဒိဋ္ဌိတို့မှာကြတော့ပါဝဖြစ်နေတော့ဣကရဏဖြစ်နေမှာလားတမ္မာဒိဋ္ဌိမှာကဣဆုံးတဲ့အတွက်ဣကရဏမိစ္ဆာဒိဋ္ဌိမှာလည်းပဲဣကရဏအဲ့တော့ဣကရဏနောင်မှာဣကပစ္စည်းတက်နေတယ်ဣပစ္စည်းတက်နေတယ်သူတည်းဆိုရင်တက်နိုင်ပါမလားမတက်နိုင်တော့ဘူးမတက်နိုင်တဲ့အတွက်သူကြတော့ဒဏ္ဍာရီတော့ဖြုတ်ပြလိုက်ဒဏ္ဍာရီတော့ဣကဤတော့၌ဣကဤဟူသောယောဂဝိပါကဖြင့်ဒီဣကရဏပုတ်ရဲ့နောင်မှာလည်းပဲပါပစ္စည်းတက်နိုင်လို့ဆိုလို့ရှိရင်အဲဣကပစ္စည်းဣပစ္စည်းတက်နိုင်တယ်လို့မှတ်လိုက်ရရေဟူရအဖြစ်တော့ဘယ်မှာတက်မှာဆိုလို့ရှိရင်အာဝဏ္ဏတနောင်မှာသာတဲ့မဲ့အပကအဖြစ်ဆိုရင်တော့ဣကရဏနောင်မှာလည်းပဲတက်နိုင်တယ်ဣကရဏနောင်တက်ရှင်တော့ပုံရင်းနဲ့ရနိုင်လားဆိုရင်ဘာနဲ့တက်မအောင်ဆိုရင်အဲဒဏ္ဍာရီတော့ဣကဤသုံး၌ဣကဤဟူသောသူရကရဏယောဂဥပါကဖြင့်တဲ့ဒီတမာရီကြီးကတမာရီကြီးကတွေ့များတယ်နော်အဲဒီတော့မှလည်းပဲဒီလိုပစ္စည်းနဲ့ပစ္စည်းပြထားတယ်ဣကပစ္စည်းရဲ့နောက်ဆုံးပေါင်းဆိုရင်ဣပစ္စည်းရဲ့အမြဲတမ်းနဲ့ပစ္စည်းလုံးတက်ရမှာဆိုရင်တော့တခါတည်းရံမှာနှစ်ပစ္စည်းလုံးတက်နိုင်တယ်တခါတည်းရံမှာတော့ပေါင်းဆိုရင်တစ်ပစ္စည်းတည်းပဲတက်နိုင်တယ်တဲ့ပြီးတော့ဒီမှာကဣကဤဣကပစ္စည်းဣပစ္စည်းတဲ့နေရာမှာလည်းပဲအတ္တတိပစ္စည်းပုံမှာလည်းပဲအတ္တတိပစ္စည်းနှစ်ဆင့်ထပ်ပြီးတော့တက်နိုင်တယ်အဲ့လိုအတ္တတိပစ္စည်းပုံမှာအတ္တတိပစ္စည်းထပ်ပြီးတော့တက်တဲ့နေရာမှာဆိုလို့ရှိရင်ဒီလိုဇတုပစ္စည်းကိုမတက်ရဘူးထပ်တူပစ္စည်းကိုမတက်ရဘူးဗျာဒီလိုတော့ခုဒီတော့မှကဒန္ဒီကောဝိယုဆိုရင်ဘယ်လိုဆုံးဆိုရင်ထန်တော်အတ္တအဋ္ဌိတိဒန္ဒီကောဒီတိုင်းမိထားတယ်နော်ဒန္ဒဆိုတဲ့အောင်းဝံအကရန္တပုံနောင်ဗာပစ္စည်းတက်အောင်ဆိုလို့ရှိရင်ဣကပစ္စည်းတက်ပြီးတော့ဒန္ဒီကောလို့ဖြစ်သွားတယ်အဲ့ကျတော့ဒန္ဒီကောဆိုတဲ့ပုံဒီတရိဏီပြင်ဗာတတိဝီပုံဆိုရင်အတ္တတိတ္တိဘာလို့အတ္တတိတ္တိပြီးအောင်ဆိုလို့ရှင်အတ္တအတ္တရဲ့မှာဣကပစ္စည်းတက်ထားတဲ့အတွက်အတ္တတိတ္တိဖြစ်နေတယ်အဲ့တော့ဒန္ဒီကောမှာဆိုလို့ရှင်ဒီလိုအတ္တတိပစ္စည်းတက်ပြီးသားဖြစ်နေတယ်နော်အတ္တတိပစ္စည်းဒန္ဒီကောလို့ဖြစ်နေတယ်အဲ့လိုဒန္ဒီကောလို့ဖြစ်နေတဲ့အချိန်မှာမှထပ်ပြီးတော့ဒန္ဒီကောအတ္တအဋ္ဌိတိဒန္ဒီကိကောလို့အတ္တတိပစ္စည်းထပ်ပြီးတော့တက်နိုင်သလားမတက်နိုင်ဘူးလားဆိုလို့ရှင်ဘဂဝါဒန္ဒီကလို့ဖြစ်နေတဲ့ချိန်မှာတော့အတ္တတိဣကပစ္စည်းဖြစ်ပြီးသားဟုတ်တယ်မလားအဲအတ္တတိပစ္စည်းနောက်မှာထပ်ပြီးတော့အတ္တတိပစ္စည်းတက်တဲ့နေရာမှာဆိုရင်ဣကပစ္စည်းထပ်တယ်လို့ဒန္ဒီကိကောလို့ရှိနေတာမရှိနိုင်ဘူးလားဆိုရင်မရှိရဘူးဘာဖြစ်လို့ဆိုရှင်ဇတုပစ္စည်းဖြစ်နေတဲ့အတွက်ပထမဆုံးဒန္ဒီကောလို့ဖြစ်နေတဲ့အတ္တတိချိန်မှာတော့ကလည်းအတ္တတိပုံမှာတော့ကလည်းပဲဣကပစ္စည်းတက်ထားတယ်န
ောက်ထပ်အဲ့အတ္တိပေါ်မှာထပ်ပြီးတော့အတ္တိပစ္စည်းတဲ့ခါကြတယ်ဘောင်းဆိုရင်ဧကပစ္စည်းဖြစ်နေတယ်အဲ့တော့ဇတုပစ္စည်းရင်ထတုပစ္စည်းဖြစ်နေတဲ့အတွက်အဒန္တိကောဆိုကြအောင်ပါဆိုလို့ရှိရင်တပည့်တို့ဧကပစ္စည်းထတ်တယ်လို့မရဘူးအဲဇတုပစ္စည်းမတက်ရဘူးဆိုလို့ရှိရင်ဘာပစ္စည်းတက်လို့ရနိုင်လို့ဆိုရင်သာမတူတဲ့ပစ္စည်းပေါ့အဲ့တော့ဒန္တိကောမှာဆိုရင်ဧကပစ္စည်းတက်ထားတဲ့အတွက်ဧကပစ္စည်းမဟုတ်တဲ့ကျန်တဲ့ပစ္စည်းဒန္တိကောအတ္တအတ္တိဒန္တိကဝါလို့ရနိုင်တယ်ဒန္တိကောမှာဆိုရင်ဘာပစ္စည်းဖြစ်တာလဲဘာပစ္စည်းလဲဝန္တုပစ္စည်းပါဝါဆုံးမှာတော့ဟုတ်တယ်မဟုတ်လားဝန္တုဆုံးပြီးတော့ဗာလဲဆိုရင်အာတိပိတုပ္ပိသိပ္ပတ္တကဝန္တုပစ္စည်းကိုအာပြုထားတာဝါခွင့်ကျက်တယ်ဟုတ်သရင်ဒန္တိကဝါအဲ့မှာဆိုလို့ရှိရင်ဒီလိုဇမ်တူတဲ့ပစ္စည်းတက်ထားတာအဋ္ဌိကောမှလည်းထုတ်တူပဲအဋ္ဌိကောဝူယူဆိုလို့ရှိရင်အထောအတ္တအဋ္ဌိတိအဋ္ဌိကောအဋ္ဌိကောမှဆိုပြီးဗာပစ္စည်းဆုံးတော့ဣကပစ္စည်းမို့လားအဣကပစ္စည်းနောက်မှာတပြီးတော့တတ္တိအတ္တိပစ္စည်းထပ်ပြီးတော့တက်ချင်တဲ့ပါဆိုရင်ဣကပစ္စည်းတက်နိုင်လားဆိုရင်မတက်နိုင်ဘူးကျန်တဲ့ပစ္စည်းတက်ဒန္တိအဋ္ဌိကံယတအဋ္ဌိတိအဋ္ဌိကဝါလို့ကျန်တဲ့ပစ္စည်းပဲတက်နိုင်တယ်အဲဒီဒန္တိကောသူတို့ဒန္ဒီဆိုပြပုံစံလိုမျိုးဆိုလို့ချင်းဒန္တော်အတ္တအဋ္ဌိဒန္ဒီဘာမရှိတဲ့တောင်းဆိုရင် EPC တက်ထားတယ်အဲအဲ့ဒီ EPC တက်တဲ့နောင်မှာထပ်ပြီးတော့ဣကပစ္စည်း EPC တက်နိုင်လားဆိုလို့ချင်းမတက်နိုင်တော့ဘူးဘာပစ္စည်းတက်နိုင်လို့ဆိုရင်ကျန်တဲ့ပစ္စည်းကြီးပေါ့ဗျာဒန္ဒီအတ္တအဋ္ဌိဒန္ဒီမာဖြစ်နိုင်တယ်ဒန္ဒီမာဆိုရင်ဘာပစ္စည်းဖြစ်သွားတယ်မန္တုပစ္စည်းအဲ့တော့အတ္တိပစ္စည်းနောင်မှာအတ္တိပစ္စည်းထပ်သက်ခြင်းတမဆိုရင်တော့ဇတုပစ္စည်းကိုမသက်နဲ့သမ္ပတုပစ္စည်းကိုသက်အယုတ်တရားတော့ဒါဒီမခက်သေးပါအောင်နော်ပြီးတော့အောက်အကရန္တအဝဏ္ဏန္တနောင်မှာဣကပစ္စည်းဣပစ္စည်းသက်နိုင်တယ်ဆိုတော့ဒီလိုဒနာတရဗျာဒနာတရနောင်မှာဣကပစ္စည်းသက်လို့ရှိရင်ဘယ်လိုဖြစ်မအောင်ဆိုရင်ဓဏီကောဣပစ္စည်းသက်လို့ရှိရင်ဓဏီအဲ့တော့ဓဏီကောပေါ့ဆိုရင်ဥစ္စာရှိသူဓဏီဥစ္စာရှိသူအဲ့တော့ဓဏီကလည်းပဲဥစ္စာရှိသူကိုခေါ်နေတယ်ဓဏီကလည်းပဲဥစ္စာရှိသူကိုခေါ်နေတယ်သူတို့နှစ်ခုဘယ်လိုထူခြားတယ်လဲနှစ်ခုလုံးကဥစ္စာရှိသူကိုခေါ်တာမဟုတ်လားဓဏီကလည်းပဲဥစ္စာရှင်ဥစ္စာကိုပိုင်တဲ့သူဓဏီကလည်းပဲဥစ္စာပိုင်ရှင်ဣကပစ္စည်းတက်တဲ့အတွက်ဣပစ္စည်းတက်တဲ့ဘယ်လိုထူခြားလို့ဆိုလို့ရှိရင်တဲ့အဲ့မှာဓနာတ္တရာနောက်မှာဣကပစ္စည်းဣပစ္စည်းတက်ခြင်းလို့ရှိရင်တဲ့နှခုလုံးကဥစ္စာရှင်ဖြစ်ပင်ဖြစ်냐တော့လည်းပဲတဲ့ကျွေးပိစတဲ့အဲဘောဘောညာခုခေတ်တို့ယူလို့အတူပိစတဲ့သူဘောတယ်မလားအတူပိစတဲ့ခလုံးလို့ရတယ်ရှိတုန်းကတော့ဘယ်လိုခလုံးဆိုရင်ကျွေးမီပိစတဲ့သူကျွေးမီရှင်ဘောလားအတူပိစတဲ့သူကျွေးမီကိုပိစတဲ့ဥစ္စာရှင်ကိုခေါ်တဲ့နေရာမှာဆိုလို့ရှိရင်အမြဲတမ်းဣကမရှိတတ်ပြီးတော့ဓဏီကောလို့ရှိတယ်အဲ့လိုကျွေးမီပိစာလာမဟုတ်ဘဲနဲ့ရိုးရိုးတာမန်ဥစ္စာရှိတဲ့သူကိုခေါ်တဲ့နောက်မှာဆိုလို့ရှိရင်တော့ EPC တက်ပြီးတော့ဘယ်လိုရှိမှောင်ဆိုလို့ရှိရင်ဓဏီအားလုံးနှစ်မှတ်ထားအောင်နော်ခုနကကျွေးမီပိစာကတဲ့နောက်မှာဆိုလို့ရှိရင်ဘာသာမောင်းဆိုရင်ဣကပစ္စည်းရိုးရိုးတာမန်ဥစ္စာရှင်ဆိုလို့ရှိရင်တော့အဲ EPC တက်ပေါ်ရာ EPC နဲ့ဘက်ကရိုးတာမန်ဆိုတော့ဒီလိုဝန်တုပစ္စည်းတက်ပြီးတော့ဒနံအတ္တတိဒနဝမန္တုပစ္စည်းတက်လို့ရှိရင်ဒနံအတ္တတိနာဣမလူပစ္စည်းတည်းမှာပြည့်တော့ဒနအတ္တိတိဓဏီမှာဒီပုံစံလေးပြည့်တယ်နော်ပြီးတော့ခုနကတပါတော့ဒီတုံးမှာကြည့်တယ်ဒီပစ္စည်းကလည်းပဲတုတ်ရဲ့အစီမမြဲသလိုပဲဒီပြီးတော့ဒနိုက်တော့ဣကဣမှာတုတ်တယ်ဣကပစ္စည်းတက်ခြင်းဣပစ္စည်းတက်ခြင်းလည်းမမြဲဘူးအဲ့တော့ဒနနောက်မှာတခါပြန်မှာဣကပစ္စည်းမသက်ဖ ೇನೆ ဣပစ္စည်းမသက်ဖ ೇನೆ ဝန္တုပစ္စည်းတက်လို့ရှိရင်ဒန္တော်အတ္တအဋ္ဌိတိဒန္တဝါလို့ဖြစ်မှာပေါ့အခုနပြီးတော့အာဂရဏနဲ့မာလာကိုလည်းယူထားတယ်မာလာလောင်းမှာဣကပစီဣပီမသက်လို့ရှိရင်မာလာယတ္တာအဋ္ဌိတိမာလာဝါလို့လည်းပဲရှိနိုင်တယ်ဒါဒီလိုစီရင်မမြဲဘူးလို့မှတ်လိုက်ပေါ့ဟုတ်တယ်မလားဒါဒီလိုစီရင်လည်းပဲပြီးတယ်ဗျာရုပ်ကတော့တဘုံနဲ့ရရင်ရတာပဲတွတ်တော့နော်အဲ့ဆိုမထွားရင်တော့တော့ရေသူရူပတိတော့မတော်လိုက်ဘူးနော်
tu pada dia tu saja dah mesti orang tolak bau eh pada ni kalau kadang tu tebari dodi taga dabo atati tebo tadame wajadidi tebari wujua kalai nak wujud nak ku biru yara bo atati ni bersusu tadame wajadidi bersusu amibe ni belum bagi bau saja atati dah ada dua amibe tadada hidi di garo ya tadada hidi wujudu naga dan atati sebulai lah ni me tebari do di tebari jua mari do di bisyo ho di tadada ti aisida damai ati atati inna ma tebak asati de tarari naung ma di bisyo de tebak di elu pye wubat chi chi sa di pyin tebak de lo phit twa de chein ma ma naung mai de tatta dwi ba wo di ye naung ma ba la ma so yin ta dwi bo la ba အဲ့ data ဘောလာနေမှာရမမကြီးတတ်တဒွေပါဝောဆိုရင်နောက်ကနေပြီးတော့ကျွန်တော်ရေးရေးထားပါတော့သူကိုယ်စရဏအကျိုးငါဒွေဘောလာသည်လို့ရေးရေးထားလိုက်ဒီဘယ်တဘာကြောင့်လာတယ်ဆိုတာမသိမှဆိုလို့တတ်တဒွေပါဝဲနော်ဗျာနော်ဒုက္ခစရဏအကျိုးငါဒွေဘောလာသည်တပတ်သည်တပတ်သည်နော်ဟာပုံလင်းရဲ့ပုံစံတပတ်တိနီအကျင့်ရှိတော်ယသိမာအကြတော့အစ်တိလေးရဲ့ပုံစံအကြတပတ်တိနီဝုဇုဆိုရင်ဘယ်လိုဆုံးမှာတော့ဘယ်လိုဆုံးမလဲတဘောကတော့ဒီလိုတဘောပဲပုံလေးနဲ့ထားမှာပဂတိလေးနဲ့ထားမှာမဟုတ်လားတပါလို့တော့မထိုင်နဲ့ကြတဲ့ယသိမာယူခေါ်တဲ့တော့တပါဆိုယူတော့မချလိုက်နဲ့လားဘယ်လိုဆုံးအောင်ဆိုရင်တဘောအတ္တလားအတ္တလားအဲ့ဒီလေနဲ့ထားတဘောအတ္တဆွဲတာကလည်းယောက်ျားဆိုလို့ချင်းအတ္တထူသူဤဟုတ်တယ်မလားမိမဆိုလို့ချင်းအတ္တထူသူမဤသူကတန်တန်ကိုပြတာမလားတန်တန်ကိုပြတဲ့အတွက်တော့ပြီးတော့အတ္တထူမိမဤဆိုလို့ချင်းကျတော့တက်တက်ဆင်အောင်လွှဲသွားမှာလေနဲ့ကြည့်ထားတယ်အဲ့ဒါတဘောအတ္တအဋ္ဌိတိတပတိနီအဲ့ဒီလေပုံစံတပတိအကျင့်ရှိသောအမျိုးသူကြိုင်ဘယ်လိုသဘောဆိုရင်တဘောနဘောလေးကဘယ်လိုရှိတောင်တတ်တာအတ္တလိုပဲရှိတာမလားတံပန်နဲ့လေသတိဥပ္ပန်နဲ့တဘောအတ္တအတ္တိတပတိဟိုဒီရဲ့ဤကိုဣရဒပြုဖို့ A1 ဒီဇတိဘယ်လိုဆိုမှာတော့ဒီကိုရှိသူတဲ့ဒီသောအတ္တအတ္တိဒီဇတိစေတသိမနတိပယတိသူတို့ပဲနော်အဲ့မှာတော့တပါဠိတော်ဒီမှာပါတဲ့အာဓိကတာဖြင့်အာဓိအယအာဓိဝန္တအယလို့မေးလာလို့ရှိရင်အာဓိအယဆိုလို့ရှိရင်ဘာလို့ယူမလဲတပဝူယူမှာဘောတပဝူယူမှာဘောဟုတ်တယ်မလားတပဝူယူအာဟိယအာဟိဝန္တယဆိုလို့ရှိရင်ခုလာတဲ့တေဇာယတာမနပယတော်ကိုယူပေါ့ပယသည်အယီရှိဘာလို့ဘလို့ပြီးတော့ရေရှိသောအိုင်နဲ့ဘလို့ဆိုမှာတော့ပယောအတ္တတိတိပယသည်အတူတူပါပဲလွယ်လုံးမို့လို့ဆိုခိုင်းတာဒါလေးကိုရှင်းရတော့ဒီစင်းစင်းနေကြဟလားအောက်တော့လိုက်ဒံတော်အတ္တအတိတတမေဝိသတိတိဝေဂဟိဒံဒီကောဝုဇ္ဇဆိုရင်ဒံတော်အတ္တအတိလိုပဲသို့ဆိုဒံတော်တတမေဝိသတိလိုပဲသို့ဆိုကျက်တလို့ဆိုပါတဲ့ဒံဓာရီရောဤကဤအာရိတတော်ယံပကာရထောအယံအာရိတတော်ဤအာရိတတိပကာရထောအတူဟူသောအ내ရှိအဲဒဏတရအာရိတရအတူပကာရ내ရှိတဲ့အတွက်ဒါနဣဇဝမာဒီတော်ဒါနလူရှိတော်အာဝဏ္ဏန္တအောင်ဆုံးရှိတော်တရမနောင်၌ဘလို့တူရာဟုလို့ရှိရင်ဒံဓာမှာဘာဆုံးလို့ဆိုရင်အာဂရန္တအဝဏ္ဏန္တသုံးတယ်လို့အဲတခြားတခြားသောအာဂရန္တအဝဏ္ဏန္တသုံးတဲ့တရားတွေကိုယူအဲ့ဒီတရားတွေနောက်မှာဒီတော့ကအတ္တတိနဲ့၌ဤကပစ္စည်းဤပစ္စည်းတဲ့ဤကဤအစ္စဒီပစ္စည်းဟောဒီတရတ္တိအစ္စဒတမိအတ္တိဒန္ဒီကောဒန္ဒီဒန္ဒီနောဒန္ဒီမီအစ္စဒီလေးပုံစံဧဝံမာလီကောဒါကလို့အာဂရဏပုံစံနော်မာလီမာလီမီသတ္တိကောသတ္တိရူပီကောရူပီအဲရူဘီရုပ်ရှိသူတို့ဘယ်လိုဆိုမှာတော့ရူဘီကောရူဘီဘယ်လိုဆိုမှာရူဘီကောရူမန်လို့ဆိုမှာပေါ့ဟုတ်တယ်မလားရူဘောလို့ဆိုလို့ရပါမလားညာဦးလေးလေးကြည့်ထအောင်လားရူမန်အတ္တအတ္တိရူဘီကောရူဘီကေတိကောသံပင်ရှိသူတို့ဘယ်လိုဆိုမှာတော့ကေတာပါလိမ့်လို့အဲအဋ္ဌိတင်ရှိတဲ့တွေကေတာအတ္တအတ္တိကေတိကောကေတိတန်ကြီးနေဘလိုပြီးတော့တန်ဃာရှိသူလားအပေါင်းရှိသူလားဘယ်လိုဆိုမှာတော့
ตังก็อาตาดีดีตังกีญาณีทุตุเวหัตถีนามောင်းရှိတော့ဆင်းလို့ဆိုမှာလဲဟထောอาตาดีดีหัตถีนามောင်းတော့နေပါပုံလေးဟုတ်လားအဲ့ဒါဒီလိုလဲပြီးတယ်ဆက်သွားလိုက်မတော်ရတော့ဆိုမတော်ရတော့ရောမတူတော့ကုံစတော့သူကရမ်းပြီးတည်တယ်မှာဘယ်နဲ့မှတက်မအောင်ဆိုလို့ရှိရင်အတ္တိရဲ့နဲ့ပေါ့အထေရထာနဲ့လို့ပဲပြောပြောအတ္တိနဲ့လည်းပဲပြောပြောတူတူပဲအဲ့တော့ရမ်းပြီးတည်တဲ့နောက်မှာဘယ်တရဏနောက်မှာတက်မအောင်ဆိုလို့ရှိရင်မဓုတရဏနောက်မှာတက်မှာတဲ့အဲ့တော့မဓုကဒီလိုလိုရတဝါစီမဓုဘုတ်ဓဗဝါစီမဓုဘုတ်တို့နှစ်မျိုးရှိတယ်ရတဝါစီဆိုတာကမဓုချိုသောအရသာဆိုတဲ့ချိုတဲ့ဂုံကိုပေါ်တဲ့ရတဝါစီမဓုဘုတ်နောက်ကမဓုဘုတ်တက်တယ်လို့တပ်ပြီးတီလာမဓုဖန်တိကျန်ဆိုပါတယ်မလားအဲ့ဘာတော့မဓုပါဟောခဲ့တော့ဆိုရင်ပြာယီဟောတယ်ပြာယီဒီဂုံလားဒရတ်လားဒရတ်တော့ဘယ်လိုအောင်ဒရတ်ခေါ်တော့အထဲကိုဒရတ်အပြင်ထင်ရှားရှိတဲ့ဟာကိုဒရတ်လို့ခေါ်တာအဲ့ကြောင့်ပြာယီဒီထဲကိုဒရတ်အပြင်ကင်ပြလို့ရလားမရဘူးလားဆိုရင်ကြားတဲ့အတွက်ပြာယီဒရတ်ဒါကဒီတပတ်ဝါစီဘုတ်ချိုးဂုံလို့ခေါ်တဲ့နေရာမှာချိုးဂုံကိုဆက်ကင်ပြလို့ရပါမလားမြာဘူးအဲ့ကြတော့မရုသတာဒီခုနကရတဝါစီဆိုတဲ့ဂုဏဝါစကဘုတ်အပြာကြီးဆိုတဲ့ဘောင်းဆိုရှင်ဓဗဝါစကဓဗဝါစီမဓုဘုတ်အဲ့နှစ်ဘုတ်ရှိတဲ့နောင်မှာဒီလောက်ကရာပစီတဲ့နေရာမှာဆိုလို့ရှင်ရတဝါစီလို့ခေါ်တဲ့ဂုံဟောပုံနောင်မှာရာပစီတဲ့ခုနကဓဗဝါစကဓဗဝါစီမဓုဘုတ်နောင်မှာရာပစီမတက်ရဘူးမဓုချူသောအရသာလို့ခေါ်တဲ့နောင်မှာရပစီတက်ပြီးတော့မဓုအတ္တတိတိမဓုရောလို့ဖြစ်မှာအဲ့ဒါဒီလိုဂုံဟောပုံတော့တကယ်လို့ဒီလိုကမဓုပြာယီဆိုပြီးတော့ပြာယီခေါ်တဲ့မဓုနောင်မှာရပစီတက်ခြင်းတော့ဒီအတ္တတိနဲ့မှာတက်လို့မရတော့ဘူးအတ္တတိနဲ့မှာကြတယ်လို့ဘယ်နောင်မှာတက်နိုင်တော့ဆိုလို့ရှိရင်ရပစီကမဓုတဏနောင်မှာဘယ်လိုမဓုတဏနောင်မှာတက်နိုင်လဲချို့တော့အရာပါကိုခေါ်တယ်ဂုဏဝါစကပုံနောင်မှာသာအတ္တတိနဲ့နိုင်ဗာပစီတဲ့အောင်ဆိုရင်ရပစီတဲ့နိုင်တယ်တကယ်လို့ရှင်များတို့ခုလူကရတဝါစီမဟုတ်ဘဲနဲ့မဓုမဓုတိလမဓုဖိုင်းတန်ဆိုတဲ့အဲ့ဒီမှာခေါ်တဲ့ဖတုပြာကြီးတဲ့နောင်မှာရပစီတဲ့မယ်ဆိုလို့ရှိရင်အတ္တတိနဲ့မှာတက်နိုင်ပါမလားမတက်နိုင်ဘူးကြာဒီတော့ကခုနကရတဝါစီပုံနောင်မှာသာတက်တဲ့အတွက်ခုနကဓမ္မဝါစီနောင်မှာရပစီတဲ့ရှင်တပါဆိုလို့ရှိရင်ပြန်တဲ့အနှစ်မှာတဲ့ရနေနေဆိုတာမဒုံတော့ဣဒံမဒုရံလို့ဘုရားဆိုရလိမ့်မယ်ဘုရားသမောဆိုရင်မဒုံတော့ဣဒံမဒုရံမဒုံတော့ဣဒံမဒုရံဆိုပြီးအတ္တိနဲ့ဟုတ်သေးလားမဟုတ်တော့ဘူးဘယ်နဲ့ဖြစ်တော်မူလို့ရှိရင်ဣဒံနဲ့ဣဒံနဲ့မှာဘာဖြစ်တော်မူလို့ရှိရင်ရာပစီတက်ထားတာအဲ့ကြတော့အဲ့ဒီမဒုပြားကြီးတတ်ကိုခေါ်တယ်မဒုတော့မှာရာပစီတက်ထားတယ်မဓုရံဆိုတဲ့ပုတ်ပြီးဗာတလိဖြစ်အောင်မဆိုရှင်ဣခံတတိဖြစ်သွားမယ်ခုနကရတဝါစီပုတ်တော်မှာတက်တဲ့မဓုအတ္တတိတိမဓုရောဆိုတဲ့မဓုရကတော့ဗာတတိဖြစ်အောင်ဆိုလို့ရှင်အဲအတ္တတိတက်ပြီးအားလည်းပဲမှတ်ထားဦးအဲ့မှာပြာကြီးရတဂုံဟောပုတ်တော်မှာသာရပစီတက်ပြီးတော့သရဟောပုတ်တော်မှာဆိုရင်ရပစီမတက်နဲ့အတ္တတိနဲ့မှပြောတာပေါ့ဒါတော့တဘောစီပုတ်တော်ခုနကသရဟောပုတ်တော်မှာအများအားရပစီမတက်ရတော့ဘူးလားဆိုရင်တော့မဟုတ်ဘူးသူကရပစီမတက်အောင်ဆိုတာကအတ္တိနဲ့မှလားရပစီမတက်ရတာကျန်တဲ့ဣဒံနဲ့မှဆိုရင်တော့ရပစီတက်လို့ရသေးတယ်။အာရီတို့ဘာလို့ဆိုရင်မထွားရတော့တော့အဲ့မှလည်းပဲဒီလိုတို့အာရိတရာလေးပါတယ်။အဲ့ဒီအာရိတရာလည်းပဲခုဒီတုတ်တွေရဲ့ထုံးစံတိုင်းဘာနဲ့ရှင်းအောင်ဆိုရင်ပကာရနဲ့ရှင်းမယ်။ပကာရနဲ့ဆိုတာကအတူဆိုတော့ဘာနဲ့တူမှာဆိုလို့ရှိရင်မဓုတရာနောက်မှာဒီလိုဘာပစီတက်တော့ဆိုရင်ရာပစီတက်တယ်အဲ့ကြောင့်မရုသရဏောင်မှာရာပစီတက်ရခြင်းအပြင်တူတယ်ပုတ်တွေကိုယူရတယ်ပကာရအနေရှိတယ်လို့ဆိုရဲအဲ့ညာမှာဒီဒီမှာအဲ့ပကာရကိုယူတဲ့နေရာမှာတချို့ကကြတော့မဓုမှာဆိုရင်အခါဘယ်နှလုံးရှိလဲမလေးဒါလေးကိုစဉ်းစားနေမဓုဘယ်နှလုံးလို့နှလုံးရမြင်ရလားနှလုံးမြင်ရလားမြင်ရဟုတ်မှဒါလေးကိုစဉ်းစားနေတာမဓုအက္ခရာနှလုံးရှိတယ်ဟုတ်တယ်မလားတချို့ကျတော့မဓုမှာဆိုရင်အက္ခရာနှလုံးရှိတယ်လို့တဲ့အက္ခရာနှလုံးရှိခြင်းအပြင်တူတဲ့တရားတွေကိုယူပါတဲ့
အဲ့ဒါကြတော့တပည့်တို့ဟူမာယဟူအင်းဟာရီတဲ့တော့မကြိုက်တော့ဘူးဟိုမှာခံဆိုတဲ့ပုံရှိတယ်အဲ့ခံတော့မတက်ပြီးတော့ခံအတ္တတိတိခရောခံဘယ်နှပုံရှိတယ်ဘယ်တော့အခါဘယ်နှလုံးရှိလို့ဆိုရင်တစ်လုံးရှိတာအဲ့တစ်လုံးကျင်တော့မှာမရှိတောင်ဆိုရင်ဗရမေစစ်ထားတာအဲ့ကြတော့အခရာနှလုံးရှိတရားပြင်တူတာဆိုတော့လည်းမကြီးတော့ဘူးအဲ့ကြတော့အခရာနှလုံးရှိတရားပြင်တူတယ်လို့မယူဘဲနဲ့ဘယ်လိုရှိမအောင်ဆိုလို့ရှိရင်ဗရမေစစ်တဲ့မဒုနရဏောင်မှာဗရမေစစ်တဲ့ရတယ်လို့ဗရမေစစ်တဲ့ရခြင်းအပြင်တူတဲ့ပုတ်တွေနောင်မှာဒီတို့ဖြစ်အောင်ဆိုလို့ရှိရင်အာရိယယူပါရာအဲ့လိုအဲ့မှာအာရိယယူတဲ့ဟာတွေဟိုတနည်းလည်းပဲသံမှုချက်ခံခဲ့တယ်ဘာလို့ဆိုလို့ရှိရင်သုံးဆိုလိုက်သုံးမတော်သည်နောက်မှာထပ်ပတ်တယ်။အဲဒီတော့ဒီပတ်တိတော့ကြည့်တယ်။ဒီပတ်တိနဲ့ခါတယ်အဲ့ဒီအာရိတိပြရလေးတွားလိုက်မယ်။မရဝိုက်တော့မဒုအာရိတော့ရပစီဟောဒီဇာတတိတိအထေမဒုအတ္တတိမဒုတသမိဝိသတိတိမဒုရောအရာကဂူလောတင်းလဲကိုရတဲ့အတွက်ပုံလေးနဲ့ချထားတယ်။တကယ်လို့တက္ခာတက္ကကျန်တက္ကတက္ကကိုရလို့ရှင်တော့ဗာလိန်လို့ဆိုရင်အထိလေးနေကြည့်တဲ့အတွက်မဒုအတ္တအထိတိမဒုတသမိဝိသတိတိလို့ထားမအောင်ဆိုရင်မဓုရာခီရန်တို့อยู่ရလို့ရှင်တော့မဓုရန်အဲ့မှာလာပြီဗျာအာတိမေอยู่ရတဲ့ဟာကုံစာဧတတတန်တီတီကုံစရောမကုံစာတရဟာဒီနေရာမှာမေးကိုဟောတယ်လို့သိစေခြင်းဆိုဟန်နူလို့ထည့်ဆိုတာလားကုံစာဟန်နူလို့ပဲထည့်ဆိုဆိုထည့်မဆိုဆိုရေးမကြည့်ဘူးနော်ကုံစာဧတတတန်တီတီကုံစရောမေးရှိတော့မအောင်သိရင်ဆင်းဆင်းမှာမေးရှိသလားရှိတာရှိပါတယ်ဟုတ်လားဒါဒီဘိုးနဲ့ဆိုတာပုံအေကုန်းနဲ့တည်းဆိုလို့ရနိုင်တာပဲဟုတ်အေကုန်းနဲ့ဆိုရင်ဘယ်လိုဆင်မှာတော့ကုံသောဣတ္တာအထီတီကုံသရောအဲ့တော့ဒီမှာကဒီလိုအထက်ကရတိဃာတွေကဒီလိုကုံသရကိုတတ်သိပုတ်လို့ဆိုတယ်ကျွန်တော်လည်းခုတွေ့ထားပြီပဲကုံသရကိုဗာတတိဥစ္စာဆိုလို့ရင်အတ္တတိတိဥစ္စာဆိုတာမလားကုံသာဣတ္တာတန်တီတီကုံသရောအတ္တတိတတိတဝိကဟလို့ဆိုတယ်အဲအထကရဏီကာရီမှာကျတော့ဒီလိုတို့ဒီကုံစရောဒီအတ္တတိတတိဝိကျုံမဟုတ်ဘူးဗျကိတ်ဝိကျုံတဲ့ကိတ်ပုတ်တဲ့အတ္တတိတတိပုတ်မဟုတ်ကိတ်ပုတ်အဲသူကကျတော့ဒီလိုဝိကျုံဆိုတာကျတော့သူကကုံစီရမတီဒီကုံစရောဈာဘူးလားကိတ်ပုတ်ဒီကုံစက်တဲ့ဘာသာလုံးဆိုရင်ရမုဒန်လေကုံစီရမတီဒီကုံစရောတောင်ပေါ်မှာမွေးလျော်တတ်တဲ့ဘောင်ဆိုရင်ကုံစရာဆင်းတဲ့တောင်ကျင်နေပေါ့ဟုတ်လားအဲ့တော့ကြာတော့ကုံပထဝိဇရယတိဒီပေါ့ဆိုရင်ကုံသရောတဲ့ကုံပထဝိမြေကိုဇရယတိဖြည့်ဆည်းတတ်တယ်မြေကိုဖြည့်ဆည်းတတ်လို့ပေါ့ဆိုရင်ဆင်းနောက်ကြာတော့ကွန်ဇနာဒံနရန်တော်စရတိဒီကုံသရောတဲ့ကွန်ဇနာရသဘာကကွန်ဇသဘာဂျိုးကြကွန်ဇနာဒံဂျိုးကြတန်ကိုနရန်တော်မြီဟိလေစရတိလက်လက်တိုင်းဣတိတို့ကြောင့်ပေါ့ဆိုရင်ကုံစရောအဲ့တော့အထကရတိကာတွေလို့ဆိုရင်ကုံစရောဒီဘာပုတ်လို့ဆိုလို့ရှိရင်ကိတ်ပုတ်ဘာပုတ်တော့ကိတ်ပုတ်ခုသရကျန်လို့ဆိုရင်တော့ဘာပုတ်လို့ဆိုရင်တရိပ်ပုတ်တရိပ်ပုတ်ကိတ်ပုတ်တွေဒါကလည်းထားပါတော့အဲ့ကြတော့ဒီတော့မှာကယူလို့အာရိတ္တရပြင်ပထမဆုံးကုံသတ္တရကိုယူလိုက်တယ်အဲ့ဒီကုံသတ္တရတော့မှဘာဖြစ်ဖြစ်တောင်ဆိုရင်ဘာဖြစ်ဖြစ်တက်ပြီးတော့ကုံစရောနောက်ကိုဖက်ဆက်သွားလိုက်သုံးမတော်ဒီအာဂတိပြင်အမှုနဲ့မကြိုက်ဘူးရနော်။ရပါတိအရင်သွားလိုက်ပါ။တပတ်သမေဝဋ္ဌဝဋ္ဌပိမုခံအတ္တတိမုခရော။ဒါတပတ်သမေဝဋ္ဌပိကရှောက်ပူထဲတာလား။မုခရောဥစ္စာဆိုလို့ရင်တော့မုခံအတ္တတိမုခရော။ဒါလည်းပဲဒီလိုခဏခဏတိကရဆိုရင်သူလည်းပဲကိတ္တနာသမဖြစ်သွားမယ်။မုခံရာတိအရတိတိမုခရောဆိုတော့နာကိတ်ပုတ်ပေါ်ရကိဏ္ဍသမလို့လည်းပဲကိတ်ပုတ်လို့ခေါ်ရတယ်။အဲကမုခပုတ်တော်မှာရာပတိတက်တာ။ဟောသူတိတက်တာနောက်မှာရာပတိတက်ရင်လည်းပဲသူတိအတ္တတိတိသူတိတော့ရူစီနောက်မှာရာပတိတက်ရခြင်းလို့သမောင်းလို့ရင်ရူစီအတ္တတိတိရူစီတော့နဂရောလို့သမောင်းတော့နဂရပါဠိနဂရပါဠိနဲ့ကျမတို့ချီချီနောက်မလဲဘယ်ခုဒုတိယဆင်းရောက်နေနဂရပါဠိနဂရပုံလေ
နဂရမပုံလေးလို့ရှိဘူးပြီးတယ်မှာပူရနဂရမိတ်ချီဝါဆိုကြတော့နပုံလေးနဲ့အိဋ္ဌိလေးပဲရှိတယ်နဂရတရဘာလဲနပုံလေးရဲ့အိဋ္ဌိလေးရဲ့ပဲဟောတယ်နဂရီနဂရန်လို့နှမျိုးပဲရှိတယ်ဒီနေရာမှာဘာလေးနဲ့ချထားတာနဂရောလို့ဘာလေးလို့ပုံလေးနဲ့ချထားတာဒါကတူအဘိဓိယာကိုကြည့်ပြီးတော့ချထားတာနောက်ကသနာဘရောကိုကြည့်ပြီးတော့ဘာချထားဆိုရင်နဂရောလို့ချထားတာအဲ့တော့ဒီမှာကနဂရောဥပ္ပယနာဂိသန္တိတိနဂါကိဥပ္ပယရင်ဆိုရပဲနာဂိသန္တိမသွားတက်လို့ပါအောင်ဆိုရင်နဂဘာကြီးသွားရတော့နဂဘာဆိုတော့ကြောက်ကိုဟောတာသူကြောက်သားနဲ့ကြောက်မြင်နေလို့ကြောက်တုံးကြီးပါဆိုရင်သွားတတ်တာလှုပ်ရှားတတ်တာလှဲ့လေတတ်တာမလှဲ့လေတတ်တဲ့အတွက်နာဂိသန္တိတိနဂါကြောက်ကိုသွားရတာသူမျိုးတွေလို့မျိုးတွေမှာရှိတဲ့တိုက်ဒီအဆောက်အုံတွေဒီဘိုင်းလောက်ခါလို့ဆိုလို့ရှိရင်ခုခေတ်လို့ဆိုကြပါအောင်လေအုပ်လို့ပြောမှာပေါ့တိခိကဘာလို့လို့ဆိုရင်ကြောက်တည်နေလောက်ထားတာအမှုအဲ့ဒီလိုကြောက်တည်နေလောက်ထားတဲ့အိမ်နေတိုက်နေတာတွေဇနပုတ်တွေရှိတဲ့အတွက်အဲ့ဒီဇနပုတ်ရှိတဲ့မျိုးဝရဇနပုတ်ကိုခေါ်လို့ရှိရင်တော့နဂါအတ္တတိတိနဂရောဇနပုတ်ကိုကြည့်ပြီးတော့နဂရောလို့ထားတယ်အဲခုနကတိုက်နေတာတွေရှိတဲ့မျိုးကိုခေါ်လို့ရှိရင်တော့နဂါအတ္တတိတိနဂရံဒါရမှာနော်ဒါကနဂရောဥပ္ပယဆိုရင်ဘယ်လိုဆုံးမှာတော့ပြီးခုနကတပါးကြားလိုက်ပါတယ်နဂရံအတ္တတိတိနဂရောလေဟုတ်ပါမလားမဟုတ်ဘူးဘယ်လိုဆုံးအောင်ဆိုရင်နဂါအတ္တတိတိနဂရောသနာဘရောနဂရံကိုငဲလို့မြို့ကိုရလို့ရှိရင်ဘယ်လိုဆုံးအောင်ဆိုရင်နဂါအတ္တတိတိနဂရံနန်းဆိုခဏလေးဇနဘရောဇနပုတ်တို့တွေတို့မြို့တို့ဆိုတာကတရားဌာနတွေနော်တရားဌာနတွေဆိုလို့ရှိရင်ခုနကဒီလိုဆိုခဲ့တဲ့ငကအတ္တအထိတို့သတိဘုံတွေသတိဘုံတွေထားလို့ရပါမလားမရဘူးသတိဆိုတာပိုင်ရှင်ကိုပြတာမဟုတ်လားသတိဆိုတာကမြို့ဤငကအတ္တထူသူဤငကပါဘူးဆိုလို့ရှိရင်အဲကြောက်တယ်တိုက်တာတွေပြီးထားတဲ့အဆောက်အဦတွေဒီမြို့ဒီအဲ့ဒီတို့ကြောင့်မောက်ရှိရင်ငကရောငကရန်လို့ဖြစ်တာဒီမှာကမြို့ကိုဇနပုတ်ကိုရတဲ့အတွက်သူကနေရာဌာနဖြစ်သွားတယ်နေရာဌာနဆိုလို့ရှိရင်တခါပြောဘူးကတဘဲဘဲနဲ့ထားတော့အာရရဘုံနဲ့ထားရမလားအမြဲတမ်းနေရာဌာနကိုပြန်လာရင်သတ္တပုံဝိဘနဲ့ထားရတယ်အာရရဘုံနဲ့ထားရတယ်သံဃာတို့ဒီညမှာဆိုရင်နဂါတသမိအဋ္ဌိတိသို့မဟုတ်နဂါတသမိဝိဇ္ဇတိတိနဂရောလို့ထားနော်ခုနကလည်းအတ္တအနိတောင်းလို့လည်းအတ္တကခုနကတည်းကကျန်ချာရတယ်ကျမကြည့်ရတဲ့နောက်ရူပတိမှာတော့ဒီလောက်ပဲပြထားတယ်။အဲဆောင်းဖို့မှာတော့ဆောင်းဖို့ပြကြည့်လိုက်။သုံးမတော်သည်အာဂတိဖြင့်အဲဒီသုံးမတော်ကြီးတော့မှလာတဲ့ဖပစီကအာဂတိခိုင်းနေတဲ့တခါပြောခဲ့ဘူးတဲ့အာဂတိခိုင်းဆိုဘလို့အာဂတိခိုင်းလို့ခေါ်အောင်ဘလို့ဟာကိုအာဂတိခိုင်းလို့ခေါ်ခဲ့လဲပြောတယ်မြန်ပုတ်တိသူပြီးစောက်ထဲဝင်ကုန်တယ်ယုတ်ပြီးဘုံအချင်းရာဖြင့်တူတဲ့တတ္တအပေါင်းကိုယုတ်ပေါင်းပုံအပေါင်းကိုပါခေါ်လို့ဆိုရင်အဂတိလို့ခေါ်ရတာဒီမှာလည်းပဲရပစ္စည်းတချင်းအဖြစ်ယုတ်ပြီးဘုံတူတဲ့တတ္တအပေါင်းကိုဘာလို့ခေါ်အောင်ဆိုရင်အဂတိခိုင်းခုရဲ့မူခရောပဲပြောပြောမဒူရောပဲပြောပြောကုံစရောပဲပြောပြောသူတိရောရူစီရောငကရောအားလုံးဒီဘာနဲ့တက်ဘာမရှိတဲ့တုံဆိုရင်ရပစ္စည်းတဲ့ပြီးတော့ယုတ်ပြီးတဲ့အတွက်အဲ့ဒီတတ္တအပေါင်းကိုဘာခိုင်းလို့မှမအောင်ဆိုရင်အာဂတိခိုင်းလို့မှတ်လိုက်ဒါမှမဟုတ်သုံးမရာတိအာဂတိဖြင့်ဆိုတာအဲ့ဒါကိုပြောတာသုံးမရာတိအာဂတိဖြင့်နောက်ခုပေါင်းဆိုရင်သူစီရူစီသူစီတောင်မှရာပစီရူစီတောင်မှရာပစီသူတိတောင်မှရာပစီဒါပုံခုတော့ပြန်ပြခဲ့တယ်နော်ကုံစံတောင်မှပေါင်းဆိုရင်ရာပစီမုခတောင်မှပေါင်းဆိုရင်ရာပစီနောက်ခုကသူဘာတဲ့သူဘာတရတောင်မှလည်းပဲရာပစီတက်ပါပြီးတော့သူဘရောဘယ်လိုထွက်တော့သူဘရောတင့်တယ်တော့အယောင်ရှိသူဘုရားဆိုလို့ရှိရင်ဘယ်လိုဆုံးမှာတော့သူဘာယတ္တာအတ္တိတိသူဘရောဝိဇ္ဇာဘယ်လိုလုံးဆိုရင်သူဘာယတ္တာအတ္တိကျိုးလို့လို့ရှိရင်သူဘာနောက်မှာဘာဖြစ်တဲ့ဘာဖြစ်နေဘာဖြစ်တဲ့ပြီးတော့ဒီလိုထုံးစံအတိုင်းဝိပတ်တိအလုံးမလို့ရရခြေပြလိုက်ပေါ့သူဘာရပကတိပြုတဲ့ခါကျတော့ဘယ်လိုပြောအောင်ဆိုရင်သူဘာလို့ပဲပကတိပြုမှာသူဘာပါလိမ့်တော့
အဲ့ဒီလိမ်မှာပဲအဲ့ဒီလိမ်ဖြစ်တဲ့သူ့ဘာလို့ပဲပဂတိပြုဖြစ်နေတာကသူ့ဘရောဖြစ်နေတာကသူ့ဘာရဘာတော့မှာတော့ကွာသာရီမေဇုတ်တန်နဲ့ဒီကရတာပိစိတုသာတို့ပြင်ဘာဤအာကိုအရတပြုပြီးမှနန်းငယ်သိတဲ့သိဘတ်ကိုအော်ပြုရာခွင်ဖြေကရင်သူ့ဘရောဒါသူ့ဘာနောက်မှာရာပိစိတုတဲ့ပုံစံသူ့ဘာပုတ်ပေါ့နော်အဲ့နောက်ခုလာမယ့်ဟာကြီးကတော့ဒီလိုမောက်ကလန်လာတဲ့ပုံစံတွေဖြစ်မှာနဂါတဝါခံဥဒနေဆိုနဂါပုတ်တဝါကဒီလိုခုနကတဝါဆိုတဲ့ပုံမဟုတ်ဘူးနော်တချို့ကျတော့တဝါဆိုတဲ့ပုံကြီးတော့တဝါလိုလိုကြီးလုပ်နေကြတာတဝါဆိုတာကအဲနောက်တော့ခုတစ်ခါသူ့ဘာမှတပါကြံတဲ့တစ်ခါလာမဲ့ဟာလို့ပြောတာနဂါတဝါဆိုတာကတဝါပုတ်လို့မယူရနဲ့အဲနဂါတရတော်မှာရာပိစီတဲ့ခါကျတော့ဘုံဖြစ်မအောင်ဆိုရှင်နဂရောဘောကပြီးကြတာဟုတ်တယ်မလားနဂရောနဂါတဝါခံဥဒနေခံပုတ်ဟုတ်တယ်မလားခံဆိုတဲ့တရပုံတော်မှာရာပိစီတဲ့ခါကျတော့ခံအတ္တတိခရောခံအပေါက်ခေါ်တယ်အပေါက်ရှိသူအပေါက်ရှိတော်မိတတဝါပေါ့ခုပြောဆိုလို့ရှိရင်ခံအတ္တတိခရောလို့ပဲဆိုခံပုံတော်မှာဒါကြောင့်ခုနကလေးတို့ပြောကြတာအက္ခရာနှလုံးရှိခြင်းအပြင်မယူနဲ့ဘာယူလို့ဆိုလို့ရှိရင်ရာပိစီတဲ့ခြင်းအပြင်သူယူလို့ပြောတာအက္ခရာနှလုံးရှိခြင်းအပြင်ယူမယ်ဆိုလို့ရှိရင်ဒီလိုခံဆိုတဲ့ပုံကိုကြိုက်ပါမလားအကြိုက်တော့ဘူးဒါပြောတာနော်ဥဒဥဒတတ်အောင်လို့ရပါစစ်တက်ပါတယ်ဥဒရောသတ်တပြာရှိတော့မြေဘုရားဆိုရင်မြေဆိုတော့ဒီလိုလိုတရားဌာနပါပုဂ္ဂိုလ်လားတရားဌာနမဟုတ်လားတရားဌာနဆိုလို့ရှိရင်ဒီလိုလိုခုနကဘုရားတို့မှာရှိတဲ့တပုဂ္ဂိုလ်ပါလဲထားမအောင်ဆိုလို့ရှိရင်အရာဘုရားထားပေါ့အဲ့ကြတော့ဘယ်လိုထားမအောင်ဆိုရင်ဥဒောအတမေအတ္တိဥဒရောလို့ထားလို့ဆောင်းဆိုမြတ်ဆုံးကြည့်လိုက်ဥဒောအတမေအတ္တိဥဒရောခံဥဒနေဒန္တတုမြာပေါ်ထုတ်ကြလဲနောက်တစ်ခုကဒန္တတတာဒန္တတော်လည်းပဲဒါသာမရှိတတ်ပါလေဒန္တုရောခေါ်တော်သွားရှိသူသခေါ်ကြီးပေါ်လာအဲဒန္တုရောဥယျဆိုလို့ရှိရင်ဒန္တာအတ္တတိဓာတုရောဓာတုရောဘယ်လိုယူဆုံးမလဲဘယ်လိုယူတတ်မလဲဓာန္တာအတ္တတိတည်းဗျာအတ္တတိနောက်မှာဓာန္တာနောက်မှာနောက်ကရာပိစီတက်တယ်အတ္တတိပုဂ္ဂိုလ်ခြေတယ်ပဂတိမြို့တစ်ခါကြောင့်ဓာန္တာလိုပဲပဂတိမြို့မယ်ဓာန္တာရသိချင်တာကဓာတုရဘာလို့မလဲဘာလုံးမှာပါဖြစ်မှာလဲအာဝုဥပ္ပယမှာပေါ်ဟုတ်တယ်မလားအဲ့ကြဘယ်သုံးနှစ်ပြအောင်ဆိုရင်သုံးနှစ်ပြီတို့ကြီးနဲ့ပဲဆွဲပေါ့ဟုတ်တယ်မလားဒါတော့တေတူတို့တို့ကြီးပြင်းဒန်တာရဲ့အာကိုဥပ္ပုဒန်တုတာမှနိုင်ငံတကာကောပြင်းဒန်တုရောဒန်တာတို့များပေါ်ထုတ်ကြလဲမုခသီတသုခသုံးကကြမ်းမလားနောက်ပါနောက်မှဆက်ပတ်တဲ့အဲရှိရှိတို့ကသူထားတာကဒီလိုခုနကဒန်တာတို့ပြောမယ်ပြထားတယ်နောက်ခုခုကမှကြတော့ပြထားတာကမုဂရောတို့သီတရောသုခရောသုံးရောတဲ့ပုံစံကြီးပြထားတယ်အဲ့ဒီပုံစံအနေနဲ့တော့ရှိရှိမှတော့မပါပါဘူးတဲ့ခုခေတ်မှမှထပ်ထားတဲ့ပုံတွေပါတဲ့အဲ့ဒါကိုပြောတာနော်အဲ့ဆိုရင်ဒီလိုကုသုံးမတော်ရတော့ဆိုတော့တော့လည်းပဲပြီးတယ်ဗျာနောက်ခုသွားကြအောင်လို့ချိန်ရှိပါသေးတယ်အဲ့ဆိုခုနိုင်တော်ဝန်တို့ခုနဝခနဝအဲ့တော့ဒီတော့ကလည်းပဲဗာပစ္စည်းတက်မအောင်ဆိုရင်ဝန်တုပစ္စည်းတက်မယ်ဘယ်နောင်မှာတက်မှာဆိုလို့ရှိရင်အဲခုနနောင်မှာဝန်တုပစ္စည်းတက်တဲ့ခါကျတော့ခုနဝအ ਨੇ ကတော့ဗာနဲ့တော့ဆိုရင်အတ္တဖြစ်နေအဲခုနဝဂုံရှိသူဆိုရင်ဘုရားဆိုလို့ရှိရင်ဂုံနောအတ္တတိခုနဝဂန်ရှိသူဆိုလို့ရှိရင်တော့ကနောအတ္တတိကနဝပေါ့အဲ့တော့ဒီမှာလည်းပဲခုနကတော့ခုနအတူရှိတော်ဆိုတဲ့အတွက်အာရိတ္တရာဘာနဲ့ဖြစ်တော်မှာလဲပကရအနဲ့ပေါ့ပကရအနဲ့ရှိတဲ့အတွက်ဒီမှာကဝန်တုပစ္စည်းတက်ယူပြီးနိုင်တဲ့တရားတွေကိုယူရမှာခုနနောက်မှာဝန်တုပစ္စည်းတက်ပြီးခုနဝါလို့ပြီးနိုင်တယ်လို့ကျန်တဲ့ဝန်တုပစ္စည်းတက်နိုင်တယ်ခဏနောက်မှာဝန်တုပစ္စည်းနဲ့ပေါင်းသိရင်ခဏဝါဓနနောက်မှာဝန်တုပစ္စည်းလို့ရှိရင်ဓနဝါဘလနောက်မှာဝန်တုပစ္စည်းရဲ့ရင်
ဘလဝပညာနာမဝန္တုပစ္စည်းတို့ဆိုရင်ပညာဝဘဂနာမဝန္တုပစ္စည်းတို့ဆိုရင်ဘဂဝါအဲ့ဒါအဲ့လိုဝန္တုပစ္စည်းတက်တဲ့တရားလေးကိုယူရမှာပေါ့အဲ့အဲ့ဒီမှာဒီလိုတရားနည်းကြီးကတရားလေးကြီးမှာဆိုရတဲ့အဆိုတစ်ချက်ရှိတယ်တရားနည်းကြီးမှာကဒီမှာကဣထကယေဝိယေနအကရန္တတော်ဝန္တုပစ္စည်းဟောတိတတ်တယ်ဗျာနဲ့ခုနိုင်တော်ဝန္တုတို့ကဝန္တုပစ္စည်းတက်တဲ့နေရာမှာလဲဗျာတဲ့အကရန္တပုံနောင်မှာသာဝန္တုပစ္စည်းတက်တဲ့ဘယ်နောက်တက်မှာဆိုရင်အကရဏနာမူတည်တော့ဂုဏမှာပါဆုံးလို့ဆိုရင်အာဆုံးတယ်ကဏနာမှာလည်းပဲအာယတနာမှာလည်းပဲအာဒနနာဗလနာအဲအကရဏတကြီးပဲဟုတ်တယ်မလားအဲကြတော့တရဏိကြီးရဲ့ဆိုလို့ဆိုရင်တော့ဂုဏကဏယတစတဲ့အကရဏပုတ်တည်နောင်မှာသာဝန္ဓုပစ္စည်းတက်ထားတယ်ဝန္ဓုပစ္စည်းတက်နိုင်တယ်ကျန်တဲ့ဝန္ဓာကြီးနောက်မှာတက်နိုင်မှာမလားဆိုရင်မတက်နိုင်ဘူးလို့ဆိုလို့နေတယ်ဒါပေမဲ့အဲ့ဒီမှာကဥကဣထသာရည်ဘူးရည်နာလို့ဘာတရဏိကြတော့ဆိုရင်အဲရည်ဘူးရတတ်ထားတယ်ဆိုတော့များသောအားဖြင့်တက်မှာရည်ဝရဆိုလို့ရှိရင်သူ့ရဲ့ကြောင်းမြအောက်တတိနေအောင်ဆိုရင်အပကအပြင်ဆိုရင်အကန္တမဟုတ်တဲ့ကျန်တဲ့ကာရန္တလေးနောင်မှာမတက်နိုင်ဘူးလားဆိုရင်တက်နိုင်တယ်ခုနကပညာဝါဆက်ပုံနဲ့ကြည့်လိုက်ပညာဘာကာရန္တလားအကန္တမို့လားကျတော့ပညာရှိသူလို့ဝိဇ္ဇဆိုလို့ရှိရင်ပညာယတ္တာအတ္တိပညာဝဒီမှာဆိုရင်အကန္တဟုတ်တယ်မလားအကန္တနောင်မှာဘာပစ္စည်းဆောင်ဆိုရင်ဝန္ဓုပစ္စည်းတက်ထားတယ်အဲ့တော့ပညာဒီအဲ့ဒီရုပ်တရားမအောင်ဆက်ပါအောင်လားဥပ္ပယဆိုရင်ပညာအညာမလေးအတ္တတိကြိုက်ရဆိုပညာအတ္တတိသူဒီဆိုအတ္တထုသူဤပါစရိပညာဝါပြီဒီပညာဝါမှာဆိုရင်အာဂရဏနာမှာတက်တာနော်ခုနကရေဘူးရပြီအာဂရဏနာမှာဝန္တုပစ္စည်းတက်တယ်လို့ဆိုပြီးမြင်အပကအပြင်ဆိုရင်ပညာဝါဆိုပုံစံမှာဆိုရင်အာဂရဏနာမှာဝန္တုပစ္စည်းတက်တယ်နောက်ပါတယ်ပြီးလို့ဝေဒနာဝါပညာဝါဒီဒီမှာလည်းဘာဖြစ်သေးတယ်လို့ဆိုရင်ဝန္ဓုပစ္စည်းတက်တာလေဘာကရဏတော့ဆိုရင်အာကရဏအဲ့တော့ဒီလိုပညာဝါမှာတော့ကပညာရဲ့အာကိုအရတ္တပြုတယ်ဝေဒနာဝါပညာဝါမှာကျတော့ရတ္တပြုတော့ဝေဒနာဝါပညာဝါလို့မရှိဘူးဘာဖြစ်လို့လဲဒါဒီလိုသမတ်မပြောခဲ့ပုံစံလေးသမတ်မှာတော့တွေ့ခဲ့တဲ့ပုံစံမျိုးနဲ့ပြောလို့ရတယ်သမတ်မှာတော့နန္ဒပောက္ခရဏီမှာဆိုရင်နန္ဒပောက္ခရဏီလို့ရှင်းနိုင်မရှိနိုင်လို့ပြောခဲ့တယ်။အဲ့ဒါတူတူပဲ။ဒါဆိုရင်ကျတော့သမတ်ကိုကြည်လို့ရှင်ရတယ်။ဘာဖြစ်လို့လဲ။ပညာတရတ္တာ၊ပညာဟောနာမည်ဟောပုတ်ဖြစ်တဲ့အတွက်ဝေဒနာဆိုလည်းနာမည်ပဲမို့လား။ပညာလည်းပဲနာမည်၊ဝိညာဉ်ဆိုလည်းပဲနာမည်။ပြီးတော့နာမည်ဟောပုတ်ဖြစ်တဲ့အတွက်တကယ်လို့ရတ္တပြုမှာဆိုလို့ရှိရင်မူလနာမည်ပြောင်းမသွားဘူးလားဆိုရင်အဲ့ကြမူလနာမည်ပြောင်းမူလနာမည်မပြောင်းပြောင်းမည်ပြောင်းမှဆိုးတဲ့အတွက်မူလနာမည်မပြောင်းချင်းအကျိုးကအာရနာရအာကိုညာရအာကိုရတတ်မမြူရဘူးအဲ့ဒီလိုကကျန်တဲ့ဘုသူတာလေးပါဟုတ်လားအဲ့ခုနကသက်သွားကြည့်လိုက်အာဂရဏနာမှာဝန္ဓုပစ္စည်းတက်တယ်မဟုတ်အာဂရဏနာမှာလည်းဝန္ဓုပစ္စည်းတက်ထားတယ်နော်အာဂရဏနာမှာတက်နိုင်လားကျန်တဲ့ဟာတွေမတက်နိုင်ဘူးလားဆိုတော့ရတမိဝါဆိုတော့ပြဖို့ပါကြတော့ဒီလိုဣကာရဏနာမှာတက်ထားတယ်ရတမိဝါအယောင်ရှိသူဥပ္ပယဆိုလို့ရှိရင်ရတမိအတ္တတိတိရတမိဝါဣကရဏဝန္ဓုပစ္စည်းတရားမလားအဲပြီးတော့ပြောလို့ယတ္တတိဝါအခြံယံရှိသူဥပ္ပယဆိုရင်ဘယ်လိုဆိုမှာတော့ယတ္တတိညာတော့ခြံယံရှိသူဆိုရင်ယတ္တတိအတ္တတိတိယတ္တတိဝါဒီမှာဆိုရင်ယတ္တတိမှာဆိုရင်ယတ္တတိပုဒ်ဒီဘာပုဒ်ကြီးတော့ဆိုရင်တရိပ်ပုဒ်ကြီးဟုတ်မလားယတ္တအတ္တတိတိအတ္တတိဆိုတော့အတ္တတိပုံအဲ့ဒီအတ္တတိပုံနောက်မှာဘာပစ္စည်းထက်တဲ့တုန်းဆိုရင်အတ္တတိဝန္ဓုပစ္စည်းထက်တဲ့ထားတာအဲ့ဒီမှာဆိုရင်ယတ္တတိဆိုတဲ့ဤကရဏနောက်မှာဝန္ဓုပစ္စည်းထက်ထားတယ်လက်ခိဝါလည်းထုတ်တူပဲလက်ခိအတ္တတိလက်ခဝါအတေရှိသူ
မတုဝါမုတ်ဆိတ်ရှိသူဆိုရင်မတုအတ္တတိမတုဝါအာယုဝါအသက်ရှိသူအသက်ရှိသူဆိုလို့ရှိရင်အာယုအတ္တတိအာယုဝါအဲ့တော့ဒီမှာဆိုရင်အာမတုတို့အာယုမှာဆိုရင်ဥက္ကရဏသုံးတယ်အဲ့ဒီဥက္ကရဏနောက်မှာလည်းပဲဗာပစီတရောက်ဆိုရင်ဝန္တုပစီတထားတော့အချင်းဒီတို့ဒီများတော့အပြင်လာအကရဏနောက်မှာတက်တယ်အပ္ပကာချင်းဆိုရှင်ကျန်တယ်ဤဝန္တာဥက္ကရဏတွေနောက်မှာလည်းပဲတက်နိုင်တယ်လို့မှတ်ထားပါရနော်အဲ့ကြတော့ဒီလိုခုဒီပုံစံလေးခဏပြန်ကြည့်စမ်းပါဦးခုနကယတ္တိဝါလားယတ္တိဝါမှာဆိုလို့ရှိရင်တတိပစ္စည်းဘယ်နှပစ္စည်းဆက်နှပစ္စည်းတည်းယတ္တောအတ္တအတိတိယတ္တိမှာတော့ငါတတိဘာပစ္စည်းတော့ဆိုလို့ရှိရင်ဤပစ္စည်းယတ္တိဝါလို့ဖြစ်တဲ့ခါကျတော့ဆိုလို့ရှိရင်ဝန္တုပစ္စည်းအဲ့တော့ဒီမှာဤကတော့ခုနကထုံးစံတိုင်းဘာလဲလို့ပြောဆိုလို့ရှိရင်ပါတာရီနေလို့လည်းဒီကရတာပစ္စည်းဆိုရင်ဤကိုဤရတတ်ပြီးတော့အာမယတ္တိဝါဖြစ်မှာနော်အဲ့တော့ဒီမှာကခုနကဘောင်းဆိုရင် EBC နော်နောက်ကဘောင်းဆိုရင်ဝန္တုပစ္စည်းပစ္စည်းတတိပစ္စည်းနဲ့ချက်ဆင်းထားတယ်အဲ့လိုတတိပစ္စည်းနဲ့ချက်ဆင်းတဲ့နေရာမှာဆိုရင်ဘယ်ပစ္စည်းကပဋ္ဌာနာတော့ဘယ်ပစ္စည်းကပဋ္ဌာနာမဟုတ်ဘူးတော့ဟုတ်တယ်မလားဒီပစ္စည်းကပဋ္ဌာနာလို့ပြောရမလားဒီဟာကပဋ္ဌာနာလို့ပြောရမလားအရည်ရခုပုံစံပြန်ကြည့်လိုက်ဒီလိုဟာကာရိဝါကြရတယ်မလေးဩရဏပါတာပီတိဟုတ်တယ်မလားသူရအမေသောကလို့ပြီးတော့ဆိုရင်အမတ်ကြီးဒီသူရစစ်ထံသူပြာအပရမေနိနာကနာကြိုးရရဝဲအမေသောအမတ်ဒီသူရစိတံသဘူတဲ့ကြီးကိုသူတံမအောင်ဆိုရင်သဘူတဲ့ပေါက်တာကိုဩရဏမအောင်ဆိုရင်ခမင်းကိုပါစာပီတိချက်သိဤဒီလိုအမေသောလိုမပါခင်တော့ကသူရစိထောသူတံဩရဏပါစာပီတိသဘူတဲ့ကြီးကဘုသူ့ခိုင်းတော်လို့ဆိုရင်သဘူတဲ့ကြီးကိုခမင်းချက်ခိုင်းတာဟင်းချက်ခိုင်းတာမဟုတ်လားအဲ့ဒီနေရာမှာဆိုလို့ရှိရင်သူရစိထံနဲ့သူတံဘယ်ဟာကပြန်နာတော့သူကပြန်နာပေါ့သူကခိုင်းနိုင်မလားသူကစိတ်ထောသဘူတွေကြီးကခိုင်းလို့သဘူတွေငယ်ရပါအောင်ဆိုရင်ချက်ရရဲ့ဒီဘက်ကသူကစိတ်ထပြီးပြန်နာအဲသူရှိရနောက်ကပြန်နာတစ်ယောက်ပေါ်လာတဲ့ခါကျတော့အမေစောသူကစိတ်ထံအမတ်ကနေပြီးတော့သဘူတွေကြီးကိုဟိတ်ကောင်းအမေထမင်းချက်ဟင်းချက်ဆိုတော့သူကဘယ်ခိုင်းလို့ဆိုရင်ထပ်ပြီးတော့သဘူတွေပေါက်ကောက်ခိုင်းနိုင်မလားအဲကျတော့ဒီအမေသားနဲ့သူကစိတ်ထဘသူကပြန်နာဖြစ်လို့ဆိုရင်အမေသားကပြန်နာဖြစ်တယ်လို့ပဲဟုတ်တယ်မလားဒီနေရာမှာလည်းပဲယတ္တဒီလို့ဤရတဲ့တတိပစ္စည်းတစ်ချက်ဆင်းတော့ကဤဒီပေါင်းဆိုရှင်ပဋ္ဌာနာသို့တော့မဝန္တုပစ္စည်းချက်တဲ့ခါကျတော့ယတ္တိဝါလို့ဖြစ်တဲ့ခါကျတော့ဘုရားပဋ္ဌာနာဖြစ်တော်မူဆိုလို့ရှိရင်အဲဝန္တုပစ္စည်းနောက်ထပ်တဲ့ပစ္စည်းကပဋ္ဌာနာအရင်ပစ္စည်းတက်ကပေါင်းဆိုရင်တက်တဲ့ပစ္စည်းကအာပဋ္ဌာနာလို့မှတ်လိုက်အဲဒါကြီးတို့ခုနိုင်တော်မူတယ်ပြီးတယ်ဗျာအဲ့တော့ပါပြီ။နောက်ကျမှဆက်အောင်တတိယဒီမန္တု။နောက်ပြန်ဆိုလို့ကျွန်တော်အတ္တတိတ္တိပြီးပါတယ်။အဲ့တော့ရှင်မြတ်တို့ကယေနိကဖြစ်နေပါသေးလား။ပါပါ။ဖြစ်ချောင်းမလား။အောင်မလား။အောင်ပါပါ။နိကဖြစ်လို့ရှင်ဒါနားပြအောင်မလား။ဟာနားရွယ်တပတ်လုံးနားရတာလေဘက်ကတိကလုံးဝမအားဘူးဗျာ။အားလို့ဆိုရင်တော့ဒီလိုဇာဝနောက်ရနိကရကဒီ၄ရက်နေ့ဖြစ်ရမှာမလား။အရှင်ရတော့ကဘာသိကဘာသိမကြည့်ဘူးမလားလက်ဖြင့်မှာဘာသိရှိသေးရသူလုံးပြို့မာဝါကြီးစစ်တာပြီးတော့နားပြရမှာပေါ့သမာဝါ၄ရက်နေ့နား6ရက်ဒီဘက်နားရိုးနေရအဲနောက်တစ်ပတ်တည်းလေအဲ့တတိပြီးမှာမဟုတ်ဘူးဗျဝါမဝင်ငင်တော့ပြီးမယ်ဝါမဝင်ဆိုတော့ဝါသူလာပြည့်ပြီးပြီးမှာပေါ့တက်နိုင်တယ်မို့လားတက်နိုင်လို့ရှိရင်အဲ့နိကတွင်နားပြီးမယ်တက်နိုင်ဘူးဆိုရင်နိကတွင်ထားမှာအမှလို့တော့ပြီးမှာဟုတ်တယ်မို့လားကျတော့ကျတော့နားစီခြင်းလို့ရှိရင်လက်ဖြံပြီးလက်ဖြံတော့ချောင်းမနော်တပတ်ခါတည်းမှာနားပြီမယ်သူများလည်းတပတ်ခါမှာနားရမလားအဲဒီတပတ်ခါကျနားပြီမယ်လက်ဖြံတော့လာခဲ့ကြအောင်လက်ဖြံဒီကလေးလိုအတ္တရိတ္တရိတ်လေးအဆုံးတိုက်အောင်အတ္တရိတ္တရိတ်ပြီးနိုင်တယ်လက်ဖြံနော်